จังหวะสันนี่อารมณ์มั้ยมิงลาบาအခုဒီနေ့ပြောချင်တဲ့အကြောင်းအရာကဆရာတို့လူတယောက်မှာမွေးပွားလာတဲ့ခါကျရင်ကျွန်တော်တို့ဘေးရင်ရပါတော့လူတယောက်မှာဘာတွေဆောင်တင့်လဲဘာတွေရှောင်တင့်လဲဘဝတိုးတက်ဖို့အတွက်နေထိုင်မှုပုံစံလေးတွေကံ့ညီမှုရှိမရှိဟောကြားပေးချင်တာပါအဲ့တော့အားလုံးပဲကျွန်တော်တို့မွေးပွားလာတဲ့ခါမှာမြန်မာလူကျွန်တော်တို့တည်ကြမှာပါတော့ကျွန်တော်တို့မြန်မာလူခုနှစ်တည်းလူတိုင်းကိုယ်စီတည်ကြမှာပါအဲ့တော့အဓိကပြောချင်တာမြန်မာနှစ်တည်ဖို့တော့လိုတယ်ပေါ့နော်အဲ့တော့မြန်မာနှစ်ကိုကျွန်တော်တို့ခုနှစ်နဲ့စားပေးပါမြန်မာနှစ်ကိုဘာနဲ့စားရမလဲခုနှစ်နဲ့စားပြီးတော့အခုကျွန်တော်ပြောတော့နားထောင်အောင်အင်္ဂလိပ်လိုမွေးတဲ့နှစ်ကိုကျွန်တော်အနှစ်တရာပြက်ကလေးမှာရှာလိုက်ရှာလိုက်ရင်ကိုမြန်မာလိုဘာနှစ်လဲဆိုတော့သိလိမ့်မယ်အနှစ်တရာပြက်ကလေးမသိတဲ့လူတွေကတော့ကျွန်တော်တို့ခဏကျွန်တော်ပြောလို့ Google Play Store မှာဒေါင်းလို့ရတယ် App ဆိုရင်လည်း App Store မှာဒေါင်းလို့ရတယ်download ဆွဲလိုက်ပါနှစ်တရာပြက်ကြိမ်ထွက်လာပါလိမ့်မယ်ထွက်လာတဲ့ခါကျရင်ကိုယ့်ရဲ့မြန်မာခုနှစ်ကိုကြည့်ပါပြီးွားရင်အဲ့ဒီဟာအကုန်လုံးကိုခုနှစ်နဲ့စားလိုက်ပါမြန်မာခုနှစ်တိတဲ့လူတွေကိုခုနှစ်နဲ့စားတာလို့ပြောတာအဓိကမဟာဘုတ်ကိုအခြေခံပြီးပြောမှာမဟုတ်လို့အခုပြောမဲ့ဘေးရင်ပညာရက်ကမဟာဘုတ်ဘေးရင်ပညာရက်ကိုအခြေခံပြီးတော့လူတယောက်ရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ပြောပြမှာမဟုတ်လို့ဒါကြောင့်မလို့ခုနှစ်နဲ့စားတာလားမဟာဘုတ်မှာခုနှစ်နဲ့စားပါတယ်သုံးနှစ်ဘုံနှိမ်မှာရှစ်နဲ့စားပါတယ်အဲ့တော့ကျွန်တော်တို့မြန်မာခုနှစ်မှာ1900မရှိဘူးလေမြန်မာခုနှစ်က1300စားပါလေ1300ကနေစားပါလေဟုတ်ပြီနော်အဲ့တော့ရတာအကျဉ်းလေးကိုမှတ်ထားပါအခုကျွန်တော်စတင်ပြီးတော့အပတ်၄ကျွန်းသမားလေးโอเคကျွန်တော်တို့၄ကျွန်းသမားတွေအားနည်းချက်ကိုစတင်ပြီးတော့သုံးသပ်ပေးမယ်၄ကျွန်းသမားတွေကပညာအများကြီးရှိတယ်၄ကျွန်းသမားတွေကတခုခုပညာရပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အများနဲ့လှုပ်ဝက်ဖုံးွယ်လေးရှိရယ်ကိုပါတက်နေလဲကိုပါတိနေလဲမပြောဘူးတို့ကဘယ်လိုခေါ်ပညာရှုတယ်ပညာခိုးတယ်ဆိုတဲ့လူတန်းစားတွေဖြစ်တယ်နောက်တစ်ခါတို့ကလူတွေနဲ့ကျွန်တော်တို့တင်းရင်တည်းနေတာလူအများကြီးတွေနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်ရတဲ့လှုပ်တွေလူအများကြီးနဲ့လှုပ်ရတဲ့လှုပ်တွေမှာတို့သိပ်မကြရဘူးလေးကျွန်းသမားတွေကတို့ကသူတီးတန့်လေးလှုပ်ဆောင်ရတာတို့ပိုကြိုက်တယ်တို့ကသူတီးတန့်လှုပ်ဆောင်ရတာပိုကြိုက်တယ်ပြီးတော့တို့မှလူပေါင်းတင်းဆိုတာသူများရဲ့လောက်မများဘူးတို့အပေါင်းတင်းရန်နေတယ်လေးကျွန်းသမားတွေကနော်လေကျင်းသမားတွေအပေါင်းတင်းမိတ်ဆွေတွေနဲ့ပတ်သက်လာတဲ့ခါကျရင်လေကျင်းသမားတွေမှာအပေါင်းတင်းနည်းနည်းနဲတယ်ပြောမယ်ဆိုရင်ပတ်ဝန်းကျင်နဲ့ fan မဖြစ်ဘူးသူတို့ရဲ့အသွေးကောအကြံစားတွေကပတ်ဝန်းကျင်ရဲ့အသွေးကောအကြံစားတွေနဲ့ကျွန်တော်တို့ဘလို့ပြောမလဲဆိုတော့ဟိုပါပေါ့မတူကြဘူးဒါကြောင့်မလို့အပေါင်းတင်းနေကြတဲ့မှာသူတို့ကအမြဲတမ်းအငင်းကုန်ဖြစ်ရလိမ့်ရှိရဲ့လေကျင်းသမားတွေကလေဒါကြောင့်မို့သူတို့ရဲ့အသွေးကောသူတို့ရဲ့အကြံစားတွေနဲ့တခြားလူတွေရဲ့အသွေးကောအကြံစားတွေနဲ့မတူတဲ့ခါကျရင်လေကျင်းသမားတွေကအပေါင်းတင်မိတ်ဆွေနဲတတ်တယ်သူတို့ပေါ်တကယ်ကောင်းတဲ့လူတွေရှားတယ်ဆိုတော့ပြီးတော့အပေါင်းတင်လည်းရွေးပေါင်းတတ်တယ်လေးကျင်းသမားတွေကဒါကြောင့်မို့သူတို့ကအပေါင်းတင်မိတ်ဆွေနားဟိုနဲတဲ့အတွက်ကြောင့်မို့လုပ်ငန်းအခွင့်အလမ်းနဲတာပေါ့ဘာလဲဆိုတော့အပေါင်းတင်မိတ်ဆွေနဲရင်ကျွန်တော်တို့လုပ်ငန်းအခွင့်အလမ်းလည်းနဲသွားတာပဲအပေါင်းတင်မိတ်ဆွေများရင်ကျွန်တော်တို့လုပ်ငန်းအခွင့်အလမ်းများသွားလိမ့်မယ်အဲ့တော့လေးကျင်းသမားတွေကျွန်တော်ပြောမယ်ဟိုလူပတ်ဝန်းကျင်မှာနေတာလူတွေနဲ့မပေါင်းကျင်လို့တော့မရဘူးလူရွေးမပေါင်းပါနဲ့ရပါရဲ့အဲ့ဒီလိုက်တင်နဲ့ငါဒီမှာဘေးတင်ဟောရတယ်မေဖြက်ကနေဖြက်ကနေဖြက်ကနေအဲ့တော့လေးကျင်းသမားတွေကကျွန်တော်တို့များတော့အဖြစ်ကတော့အပေါင်းတိမိတ်ဆွေများများထားပါကိုနဲ့စိတ်တဲ့တီဖြစ်စေမတဲ့တီဖြစ်စေကိုနဲ့ပေါင်းလို့ရတယ်ဖြစ်စေပေါင်းလို့မရတယ်ဖြစ်စေလေးကျင်းသမားတွေပေါင်းတိမိတ်ဆွေများများထားပါဒါမှလေးကျင်းသမားတွေကကျွန်တော်တို့လုပ်ငန်းအခွင့်အလမ်းနဲ့ပတ်သက်ပြီးတော့များများဆက်စားရမှာနောက်တစ်ခုလေးကျင်းသမားတွေရဲ့အားနည်းချက်ကိုထပ်ပြောမယ်ဘာအားနဲ့လဲဆိုတော့လေးကျင်းသမားတွေကအယံသမီးစားဖြစ်သွားရင်ကျွန်တော်တို့ဘယ်လိုခေါ်မလဲဆိုတော့အရစ်အယံတန်တယ်ကိုကြီးစားဖို့အယံရစ်တဲ့လူတွေဖြစ်တယ်အဲ့ဒီရစ်တာတွေကြောက်ပဲလေးကျင်းသမားတွေတော်တော်များများအချစ်ရေးဟာအဆင်မပြေဖြစ်တတ်တယ်ဒါကြောင့်မို့လေးကျင်းသမားတွေတော်တက်အောင်လောက်ပဲရစ်ကြပါချစ်သူကောဂျပန်မူလီတွေမလောက်ပါနဲ့မပီးနိုင်မစီးနိုင်နော်လေးကျင်းသမားတွေမပီးနိုင်မစီးနိုင်အယံအရစ်တန်တယ်ချစ်သူပေါ်ပေါ့နော်ချစ်သူပေါ်ကိုပြောတာအဲ့တော့ပြဿနာဖြစ်တာတော်တော်များများလေးကျင်းသမားတွေကအခြေအေးကိစ္စမှာပတ်သက်အရစ်တန်လို့ပြဿနာဖြစ်တာတွေများတယ်ရာအိုင်တော့များတယ်အဲ့တစ်ချက်နောက်တစ်ချက်ကလေးကျင်းသမားတွေကကျွန်တော်တို့ပြဿနာတစ်ခုခုဖြစ်လာပြီဆိုလို့ရှိရင်မျက်နှာမှာတန်းပေါ်တယ်ပြဿနာတစ်ခုခုဖြစ်တယ်အဆင်မပြေမှုတစ်ခုခုဖြစ်လာပြီဆိုလေးကျင်းသမားတွေကမျက်နှာမှာတန်းပေါ်တယ်စိတ်ထဲမှာရှိနေတဲ့ option ကမျက်နှာမှာတန်းပြီးတော့ပေါ်နေတယ်လေးကျင်းသမားတွေအဲ့ဒါကိုအနည်းဆုံးပြင်ပေးပါအပြင်းနဲ့လုပ်ငန်းလုပ်တဲ့အခါမှာအဆင်ပြေတဲ့အခါရှိတယ်အဆင်မပြေတဲ့အခါရှိတယ်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ပတ်သက်တဲ့အခါမှာကိုကြိုက်တာရှိတယ်မကြိုက်တာရှိတယ်ကိုစိတ်ထဲမှာမကြိုက်တာကိုချင်းချင်းမျက်နှာမှာပေါ်နေတဲ့အခါကျတော့တစ်ဖက်သားနဲ့ကိုနဲ့စကားပြောတာအဆင်မပြေတော့ဘူးလေးကျင်းသမားတွေ
အဲ့တော့အသက်နိုင်ဆုံးကိုယ့်ရဲ့စိတ်ထဲရအရာတွေကိုဖုံးကွယ်ထားဖို့တော်တော်လိုအပ်တယ်။ဒေါသထွက်ပြီဆိုရင်မျက်နှာမှာတန်းပြီးတော့ပေါ်တယ်။ဒေါသထွက်ပြီဆိုရင်မျက်နှာမှာတန်းပေါ်တယ်။ချိန်တတ်ပြီဆိုရင်လည်းမျက်နှာဖီးနေရော။အဲမချိန်တတ်ဘူးဆိုရင်လည်းရုပ်မှာချစ်ချင်းအာစူကောက်စူငုတ်ပြီးတော့36ချိုး38ချိုးတွေနဲ့အကုန်လုံးအဲ့ဒီလူပြောဟိုမျက်နှာဘေးနဲ့ပေါ့နော်။စကားတာမပြောတာ။သူတို့မျက်နှာမှာအဲ့ဒီလူကြည့်လို့မရဘူးဆိုတော့တစ်ဖက်လူကတန်းတိတယ်။သူတို့မျက်နှာမှာဒေါသထွက်နေလားတန်းတိတယ်။သူတို့မျက်နှာမှာတခုခုအလိုမကျနေလားတန်းတိတယ်မိဘနဲ့ပဲဖြစ်ဖြစ်အပေါင်းအသင်းမိတ်ဆွေနဲ့ဖြစ်လောက်ပေါက်ไก่ပက်နေပဲဖြစ်အဲ့ဒီအချက်ကနည်းနည်းလေးလေ့ကျင့်သမားတွေအတွက်အားနည်းတယ်လေ့ကျင့်သမားတွေဟန်ဆောင်ပါเนาะမျက်နှာဟန်ဆောင်မှုတက်နိုင်ဆုံးစူးစမ်းပေးပါလေလေ့ကျင့်သမားတွေနောက်တစ်ချက်ကလေ့ကျင့်သမားတွေရဲ့အတားချက်ကဘာလဲဆိုအလုတ်လုတ်တဲ့ခါမှာစိစက်တေးချပြီးတော့လုတ်တယ်စိစက်စက်စက်တေးချာချာလုတ်တယ်အပေါက်စိအောင်လုတ်တယ်ဒါကြောင့်မို့လေ့ကျင့်သမားတွေနဲ့လက်အောင်ငယ်သားတွေနဲ့အကျိုးမပေးဘူးလေ့ကျင့်သမားတွေနဲ့လက်အောက်ငယ်သားအလုပ်သမားတွေနဲ့အကျိုးပေးမှုအားနည်းတယ်လေ့ကျင့်သမားတွေတော်တော်များများဟာလုပ်ငန်းလုပ်တဲ့အခါမှာပဲဖြစ်ဖြစ်ဝန်ထမ်းလုပ်တဲ့အခါမှာပဲဖြစ်ဖြစ်ကိုယ့်ရဲ့လက်အောက်ငယ်သားတွေနဲ့ပတ်သက်ပြီးတော့အမြဲတမ်းအဆင်မပြေဖြစ်တတ်တယ်ဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့လုပ်ငန်းလုပ်တဲ့အခါမှာလုပ်သမားကောင်းရခဲတယ်အဲ့ဒါဘာကြောင့်ရခဲလဲလုပ်ငန်းနဲ့ပတ်သက်ပြီးအပေါက်စီးလို့ဟုတ်ပြီနော်လုပ်ငန်းနဲ့ပတ်သက်ပြီးတော့အပေါက်စီးတဲ့အခါကျတော့ကျွန်တော်တို့လက်အောက်ငယ်သားတွေနဲ့ကိုယ်နဲ့ကြားထဲမှာဟာသာသာဖြစ်မှုအားနည်းဒါကြောင့်လေ့ကျင့်သမားတွေဟာအလုပ်သမားကောင်းရနိုင်ဖို့အတွက်ခွင့်လန်းနေတယ်တခြားကျွင်းတွေထက်ဆိုင်ဒါကြောင့်မို့လုပ်ငန်းကိစ္စနဲ့ပတ်သက်လာတဲ့အခါကျရင်အပေါက်တိတ်မရှိနဲ့လှုပ်ပေးတဲ့နေရာလှုပ်ပေးရတယ်စီးပွားရေးလုပ်တယ်ဆိုတာเนาะအကုန်လုံးကိုကျွန်တော်တို့ထိတ်ချုပ်လို့မရဘူးတချို့နေရာတွေကတိတိနေကျွန်တော်တို့အလုပ်လုပ်တဲ့အခါမှာသူတို့စားပေါက်ပေးလိုက်ရတာရှိတယ်ဝန်ထမ်းပြောအောင်ဆိုပြီးတော့လှုပ်ပေးလိုက်ရတာရှိတယ်မဟုတ်ဘူးလေ့ကျင့်သွားတယ်အကုန်လုံးအပေါက်စိတ်တောက်လျှောက်စီစစ်ပြီးတော့လိုက်ကြည့်နေတဲ့အခါကျတော့အလုပ်လုပ်တဲ့အခါမှာအလုပ်သမားကောင်းရဖို့အတွက်အားနေတယ်ပြီးတော့အလုတ်သမားဘရောမှမမြဲဘူးဖြစ်တတ်တယ်အလုတ်သမားဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်အဲ့လိုမျိုးဖြစ်တတ်တယ်အလုတ်လို့ရတဲ့ခါမှာအဲ့ဒါလေးတစ်ချက်လေးကျင်းသမားတွေအတွက်အဆင်မပြေဘူးနောက်တစ်ချက်ကျွန်တော်ထပ်ပြောချင်တာလေးကျင်းသမားတွေတော်တော်များများပါတော့လေးကျင်းသမားတွေတော်တော်များများဆိုတာရာခိုင်နှုန်းအပြည့်ကိုဆိုလိုခြင်းမဟုတ်ဘူးနော်ရာခိုင်နှုန်းအပြည့်ဆိုတာတရားရာခိုင်နှုန်းအပြည့်ကိုဆိုလိုတာမဟုတ်အနည်းဆုံး50ရာခိုင်နှုန်းပေါ့နော် 50 ပေါ့နော်50ရာခိုင်နှုန်းလေးကျင်းသမားတွေဟာခလေးပြတ်ကျတတ်တယ်ဒါမှမဟုတ်ခလေးဖြတ်ချခံရတတ်တယ်တော်တော်များများခလေးဖမအောင်ဆုံးရတဲ့ကလေးပဲဖြစ်ပါဖြစ်ကလေးပြတ်ကြတာဒါမှမဟုတ်လို့ရှိရင်ကလေးဖြတ်ချတာတော့မဟုတ်သားသမီးရဖို့အတွက်ခက်ခဲတဲ့လူတွေဖြစ်တတ်တယ်လေးကျင်းသမားတွေအဲ့ဒါလေးကိုနည်းနည်းလေးသတိထားပါပုံဝင်ပြတ်ကြတာပုံဝင်ဖြတ်တာနော်သားသမီးရဖို့အတွက်ခက်ခဲတာတွေလေးကျင်းသမားတွေဖြစ်တတ်တယ်အဲ့ဒါလေးကိုနည်းနည်းလေးကဲလို့ပါအဲ့ရအားနေချက်နောက်တစ်ချက်အားနေချက်ကလေးကျင်းသမားတွေကဘာဖြစ်လဲဆိုတော့မိတ်ဆွေအပေါင်းအသင်းတွေပေါ်မှာခဏကျွန်တော်ပြောလို့တို့ရောအပေါင်းအသင်းနေတယ်သူတို့စိတ်ထဲမှာတကယ်တမ်းပေါင်းကျင်တဲ့လူတွေနဲ့ပေါင်းပြီးဆိုအဲ့ဒီလူတွေကစိုးစိုးကောင်းကောင်းသူတို့ဘောမို့ဘလို့ပဲအနိုင်ကျင့်ကျင့်တင်းကြီးအရန်ခံတဲ့လူတွေဖြစ်တယ်ဆိုတော့သူတို့ခင်သွယ်ပြီးသူတို့ဖတ်သွယ်ပြီးဆိုလို့ရှိရင်လေးကျင်းသမားတွေကအဲ့ဒီလူကောင်းကောင်းစိုးစိုးစိတ်ဆိုးလက်ခဏပဲပြီးရင်အဲ့ဒီလူဘောကိုဘရောမမေတ္တာမပြတ်ဘူးအရန်ကြီးကြီးမားမားဖြစ်လာရင်တော့မပြောတတ်ဘူးနော်တောင်းတောင်းတော့ကိုယ့်ရဲ့ကိုပေါင်းတင်းနေတဲ့လူတွေမှာစိတ်ဆိုးခဲတယ်ပေါ့စိတ်ဆိုးလက်ခဏပဲလေးကျင်းသမားတွေကနော်အဲ့အတွက်ကြောင့်မို့မိတ်ဆွေပေါင်းတဲ့နေနဲ့ပတ်သက်ပြီးတော့အနွန်နာခံရတဲ့လူတွေဖြစ်တတ်တယ်။အားလုံးပဲဒီနေရာနေစဉ်နှုတ်ခွန်းဆက်တာလေကျွန်တော်လည်းလောက်ချာရှိတဲ့အလုပ်တွေအများကြီးရှိသေးတဲ့အတွက်ကျွန်တော်ဒီနေရာနေစဉ်နှုတ်ခွန်းဆက်တာကိုပြုပါ။